မနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဘာမှနားမလည်ခဲ့ဘူးစိတ်လည်းမဝင်စားခဲ့ဘူးလီလာမှုလည်းမရှိခဲ့သလိုပါဝင်လှူရှာမှုလည်းဘာမှမရှိခဲ့တဲ့လူတစ်ယောက်ပါဒါပေမဲ့ favorite တရက်နေ့အာနာတင်လိုက်ပြီဆိုတဲ့သတင်းကိုသိလိုက်ရတဲ့အချိန်မှာကျွန်မစိတ်ထဲမှာဝင်လာတာကကျွန်တော်လူငယ်တွေရဲ့အနာဂတ်တရားဝေဝါးပါ၏အော်အဲ့နေရာမိုးရေတအားရွာနေလို့နော်အော်အခုလိုပဲဘုံတဲကြီးမဲကြီးကိုချနေတဲ့အချိန်ပေါ့အဲ့အချိန်မှာသပိတ်ကထွက်ဖြစ်သွားတယ်မိုးတန်လည်းတအားကျနေတယ်အဲ့အချိန်မှာဘေးနားနေပြီးအပိတ်ဗန်နေပါရင်မကြတော့ကိုရီးယားကျွေးကြော်ဗန်နဲ့မိုးတန်နဲ့ဒါလေးပဲကိုနားရမှာလုံးနေတဲ့ခါကျတော့ဘေးကပြောတဲ့အာတန်ရင်မကြတော့အဲ့ချိန်မှာမိုးရေရွာနေတဲ့အတွက်ငါတို့တနည်းနဲ့တော့ပြင်မှာမဟုတ်ဘူးဆိုပြီးတော့ထွက်ပြေးကိုကြိုးစားပါတော့ပြေးဖို့ပြင်နေတဲ့အချိန်မှာတနည်းနဲ့နှစ်ချက်သုံးချက်လောက်သူလှမ်းဖြစ်တယ်အရန်လက်အမျိုးမှာဘာလုံးလို့ဘာကရမှမသိပဲအဲ့ပုံပြလာအဲ့ချိန်မှာသူ၃ရောက်တော့ကိုယ်ကိုဝိုင်းလာတယ်ကိုရီးယားလည်းတစ်ခါမှဒီလိုတွေးကြုံမှုလည်းမရှိတဲ့ခါတော့ကြောက်တာပေါ့ဒါပေမဲ့အဲ့ချိန်မှာကိုအရန်ကြောက်နေပါတယ်ကိုအရန်ပြူလဲနေပါပြီသူတို့အရန်ကြောက်နေရပါတယ်ဆိုရယ်စိတ်မျိုးနည်းနည်းလေးမှမပြချင်တဲ့ခါကျတော့မျက်နှာကိုတက်နိုင်တယ်များအမာဆုံးနေပြီးတော့မှမငိုလည်းမငိုဘူးနင်တို့ငါတို့ကယူမစိုက်တာဆိုရယ်ပုံစံလိုမျိုးနေပြီးတော့မှအမောင်ခေါင်းမာပြီးတော့နေနေရဆိုသူကအမြင်ကတ်တယ်စကမ်းမှာအဲ့လိုတနေကုန်လုံးချင်းချောက်ခံရလိုက်ခနဲ့ခံရလိုက်နေတနေလုံးကုံသွားလိုက်တာညတော်တော်ညှင်းနှံနေပြီပေါ်ကားကြီးပေါ်မှာအဲ့ပါဖမ်းပြီးတမန်လူတွေအကုန်လုံးတင်ပြီးတော့မှစစ်ကြောကြီးကိုခေါ်ပါတယ်ပေါ့နော်အဲ့မှာစစ်သားတယောက်ကဖာပြောလေဆိုတော့တကယ်တော့ဝင်ပေါင်းနေနေလို့နေရမယ့်အဆောင်နေအနီးနီးနေတဲ့အတိုင်းပဲနေတော့အထူးဧည့်သည်မှလို့ပဲသူတို့ကငါတို့ကစောင့်နေကြလို့ပဲဒီလမ်းခေါ်လာဆိုပြီးတော့မှဟိုကားရက်လိုက်တယ်ကားရက်ပြီးတော့ဆင်းလျှောက်တော့တော်ကြီးအဲ့လိုဘာမှလည်းမမြင်အောင်မှောင်နေနေရပဲဒါပေမဲ့တော်လမ်းမှန်းတော့တည်ရေပေါ့နော်ခေါ်သွားတယ်ခေါ်သွားတော့လမ်းလျှောက်ရင်ဆိုအစတော့မြက်တယ်ပေါ့နော်ရှောင်းရင်ရှောင်းနောက်ကျတော့ရှော့နေဖြစ်လာပြီးတော့ဒီလိုနှစ်ယောက်တွဲသွားတယ်နှစ်ယောက်တွဲလက်ထိတ်ခတ်လိုက်တယ်နှစ်ယောက်တွဲလက်ထိတ်ခတ်လိုက်တော့ပို့ဆိုးသွားတယ်တယောက်ချော်လေနောက်တယောက်ပါလိုက်ပြီးချော်လေတော့ဟိုသူကလုံးဝခေါင်းမမော့ပါခေါင်းငုံတာခေါင်းမော့ရနေရင်ဟုတ်တယ်တန်ဆူဂျိုးနဲ့ကာရိုက်ချန်ကြီးကိုဖြတ်ပြီးတော့မှဟိုဘက်အချမ်းရောက်တော့မှဒါနေလို့နေရမယ့်အဆောင်ဆိုပြီးတော့မှအဲ့လိုပြောပြီးတော့အဆောင်နဲ့ရောက်တော့ဒီမှာတောက်ရီဟိုမှာအိမ်ဒါရီချိုးကမရှိဘူးအိမ်နာထဲမှာပဲရီချိုးသုံးရီရောတောက်ရီရောရီချိုးတာရောအိမ်နာတက်တာရောအဲ့ရီပဲအိမ်နာထဲကဟာရွယ်လို့ရတာပေါ့နော်ညနာတက်လဲအိမ်နာထဲမှာပဲအိမ်နာရီနဲ့ပဲသွားတက်ရတယ်သွားတိုက်လဲအိမ်နာရီနဲ့ပဲသွားတိုက်ရတယ်ပေါ့နော်အဲ့ချင်းတော့ပေါ့နော်အဲ့ရခင်းနေပါရဲ့ဘာညာတစ်ခုမှလည်းမရှိဘူးပေါ့ဒီတိုင်းပေါ်တာကိုတမန်တလင်းပေါ်မှာသူတို့ကော်စောခင်းမိတာအဲ့တမန်တလင်းကကော်စောလွတ်တဲ့နေရာလေးမှာပဲထမင်းအဲ့မှာထမင်းစုံလေးရှိတယ်အဲ့ထမင်းစုံလေးလုံးမျောမှာအကောင်အဲ့တညာအဲ့တိုင်းပဲပြီးသွားတယ်ပေါ့နော်ဟိုစားရောက်တော့ကကိုနဲ့အတူပါသွားတဲ့တယောက်ပေါ့နော်ကိုနဲ့အတူပါသွားတဲ့တယောက်ဆိုတော့ယောက်ျားလေးပေါ့နော်ယောက်ျားလေးတယောက်ဆိုလို့ရှိရင်ဒီတတူးထိုးထားရပေါ့နော်အင်းငင်းတော်လိုင်းတတူးထိုးတာအဲ့တတူးကိုသူကရင်နှွေးမှုနဲ့ပေါ့နော်ရင်နှွေးမှုနဲ့ပတ်တာပေါ့နော်ကြောကုန်းကိုရင်နှွေးမှုနဲ့ပတ်တယ်ကြောကုန်းရင်နှွေးမှုနဲ့ပတ်တယ်အဲရင်နှွေးရင်အေးနဲ့ပတ်လာရင်နှွေးပတ်လာအဲ့လိုမျိုးပေါ့နှိမ့်ဆက်တဲ့ခါကျတော့သူကအဲ့လိုကြောချပြီးအိတ်လူမီယာပေါ့နော်ကြောချပြီးအိတ်လူမီယာတော့ကိုရှိတဲ့အချိန်တော့ဆိုလို့ရှိရင်စစ်သားနှစ်ယောက်ကနေပြီးတော့မှာ raid လုပ်ဖို့အတွက်စူးစမ်းတာကိုခံရတဲ့ကောင်မလေးတယောက်ရှိတယ်ပေါ့နော်သူလာပြီးတော့ဖမ်းတယ်သူရှိတဲ့နေရာကိုလာပြီးဖမ်းတဲ့အချိန်မှာလိုက်ဖို့အတွက်ပေါ့နော်သူလိုက်ခဲ့မယ်လိုက်ခဲ့ရှင်းစကောင်းသူလိုက်ခဲ့မယ်ပေါ့နော်လိုက်ခဲ့မယ်ဒါပေမဲ့အင်ဂျီကိုလေးပေးရစီဆိုတော့မှသူအင်ဂျီဝင်လေးရပေါ့အဲအင်ဂျီဝင်လေးနေတဲ့အချိန်မှာသူလာပြီးတော့ပေါ့နော်ဆွဲခေါ်ပြီးတော့မှခင်းပေါ်မှာအဲ့လိုမျိုးသူ့ကိုဟို raid blow ပေါ့ပေါ့နော်အဲ့လိုကြိုးစားတယ်အဲ့ဖမ်းတဲ့နေရာမှာနေမယ်ရှိုက်နှက်တယ်ပေါ့နော်ရှိုက်နှက်တယ်ဖူးရောင်နေအထီကိုရှိုက်နှက်တယ်မိမကိုကိုခြေထောက်နဲ့စောင်းကန်နေဒုံနဲ့ထိုးရဟိုဒုံနဲ့ထိုးရဆိုတော့ဟိုလိုမျိုးချုပ်ပြီးတော့ထိုးတာမဟုတ်ပေါ့နော်ဒီဟိုဒီဘောင်းမီအပြင်ဘက်ကနေပြီးတော့ပဲဖလန်းပြီးတော့မှအဲ့လိုနာကျင်အောင်ပေါ့နော်နာကျင်အောင်လုပ်တယ်ဒီခေါင်းတွေပေါ့နော်ဒီအနေနဲ့ထိုးတဲ့အခါကျတော့ဒီမျက်လုံးသွေးကြောကြီးပေါက်သွားတာပေါ့နော်အဲ့လိုမျိုးတွေတရားဆိုလို့ရှိရင်ချောချောလေးမော်ရယ်ပေါ့နော်သွားလို့မော်ရယ်လုပ်တယ် sexual harassment လုပ်တယ်လို့ပဲပြောမှာပေါ့နော်အဲ့လိုမျိုးစကားနေနဲ့ဘယ်ဘူကြိုက်လဲလားစာရီကကောင်းနေတော့အထင်မသေးနေပါအဲ့လိုမျိုးပေါ့နော်နှာမှုကြတာပေါ့နော်နှာမှုကြတယ်အဲ့လိုဒီကောင်းလေးနဲ့ရိုက်ထားပုံလဲန
ီကောင်လေးနဲ့တွေ့ရဘယ်နဲ့ဘယ်လောက်ကြာပြီလဲနှိုးရအိပ်ပြီးပြီလားအဲ့လိုမျိုးစကားတွေ personal ကိစ္စတွေအထိပါတော်ဝင်ပြီးတော့မှဆိုတော့အဲ့လိုအမတရားဆိုလို့ရှိရင်သူကောင်လေးကနိုင်ငံခြားသားနိုင်ငံခြားသားဆိုလို့ရှိရင်အမိကနိုင်ငံခြားသားကိုဘာလို့ကြိုက်တာလဲဆိုပြီးတော့မှအဲ့သူတို့နဲ့မဆိုင်တဲ့ကိစ္စတွေကိုယ့်ရဲ့ personal ကိစ္စတွေဟိုသူတို့ချင်းချောက်ပြီဆိုလို့ရှိရင်နင်တို့ဒီမှာငါတို့ကလှုပ်တက်လိုက်လို့ရတယ်နှိုးအလောင်းကိုဖြောက်လိုက်လို့ရတယ်ဒီမှာဒီမှာမဟုတ်ဆိုအဲ့လိုမျိုးပေါ့နော်ဟိုလိမ်မိုင်းဆိုင်ရာကိုတခုခုကျွန်းလွန်ပြီးတော့မှလုံးပြစ်မယ်ဆိုတဲ့ပုံစံမျိုးတွေကိုပြောရဲပေါ့နော်ညီမတို့ပါသွားတဲ့အချိန်ကပြောရမယ်ဆိုလို့ရှင်အာနာတိန်ကာလအစောပိုင်းကာလဆိုတော့ပြောရရတဲ့အချိန်ပေါ့နော်သူကထမင်းစားချိန်ဆိုလို့ရှင်ဘယ်လောက်ပဲဘယ်လိုပဲစစ်စစ်သူကထမင်းစားချိန်ဆိုလို့ရှင်တော့သူပြန်လာပို့ပြီးတစ်ခေါက်ပြန်လာပို့ပြီးပေါ့နော်အဲ့ငါကြာလို့ရှင်ဟိုခေါ်ရဲခေါ်ရုံကတော့အကောင်ပေါ့ခေါ်ရုံကအကောင်ပြန်လာဖို့ရဲခါကြလို့ရှင်တွေးတန်တည်ရင်းနဲ့အကောင်ကွင်းနေလူနဲ့ခြေအောင်လမ်းဖြောင်းနိုင်တော့ရဲ့လူနဲ့မျက်နှာဖူးရောင်လာတဲ့လူနဲ့ဟိုခေါ်ဝါကိုရှိမှပဲတယောက်ခေါ်ဝါပြန်ပြီးပြန်ပြန်လာဖို့လို့ရှင်ဘယ်သူမှအကောင်တိုင်းပြန်လာရဲဆိုတာမျိုးမရှိဘူးလမ်းဖြောင်းနိုင်တော့ရဲ့လူနဲ့ဖူးရောင်ပြန်လာတဲ့လူနဲ့စီကျော်ရီကနေပြီးတော့ရှေ့ရက်နေပြီးတော့အာထောင်ဘက်ကိုပို့ပြီပေါ့အဲ့မှာအဲ့ဘက်မှာဆိုခဏခဏနေမကောင်းဖြစ်တဲ့လူမျိုးဟာအမှုရှက်ပြီးတော့မှကိုကအခုမှဒီကိုစရောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဝမ်းရမ်းချုပ်ကြရယ်ဝမ်းရမ်းချုပ်ကြတဲ့အခါကျတော့ဝမ်းသွားရင်အဲ့လိုသွေးတွေပေါ့နော်ဘူကအရန်မာသွားတဲ့အခါကျတော့သွေးတွေထွက်သွေးတွေကြပြီဝမ်းယောဂါပေါ့ဝမ်းချုပ်တဲ့ယောဂါတွေပေါ့နော်အဲ့လိုမျိုးဖြစ်ကြရယ်တို့ကတော့တခုခုဆိုလို့ရှိရင်စေယုံတင်မယ်စေယုံတက်ခိုင်းမယ်ဒါပေမဲ့စေယုံတင်လိုက်မယ်စေယုံတက်လိုက်မယ်ဆိုလို့ရှိရင်တို့ဘက်ကလုံလောက်တဲ့ကျမ်းမာရေးထောက်ပါဘာမှမရှိဘူးထောင်လေးစေယုံမှာတော့ဆိုလို့ရှိရင်အဲဒီဘာကြီးတဲ့တောင်တွေပေါ့နော်ငါဘာကြီးတဲ့တောင်တွေပဲဒီမှာစေယုံတက်ပြီးတော့၄-၅ရက်အကြာလောက်ကနေပြီးတော့မှရှောက်လာတယ်ပေါ့မွေးတော့မယ်ဆိုပြီးတော့မှရှောက်လာတာအဲ့ဒီညမှာမိခင်ဖြစ်တဲ့လူကသူမွေးတော့မှဆိုတော့ဆရာဝန်ကခေါင်းထွက်မလာခေါ်ဆိုလားမသိအဲ့လိုမျိုးခေါင်းထွက်မလာခေါ်ဆိုအမအရန်ငိုတာပေါ့နော်သွေးနှုတ်သားနူရင်းနဲ့ငိုတာပေါ့နော်ဟိုအစိတ်တက်လဲကြာနေပြီးတော့သူ့ကလေးကိုသူထောင်ထဲမှာမွေးရမယ်ဆိုရဲစိတ်နေပေါ့နော်သူတမန်တော့မမွေးခြင်းဘူးအဲဒီကလေးကိုသူထောင်ထဲမှာမမွေးခြင်းဘူးဆိုတော့မှငိုနေကြပေါ့ကိုရီးယားစိတ်မကောင်းဘူးနေအားပေးနိုင်တာတခုပဲတတ်နိုင်တယ်ကျွန်တော်ဘာမှမလုပ်ပေးနိုင်အားပဲပေးနိုင်တယ်ဆိုတော့မှမဟုတ်ပါနဲ့အဲဒီဟာပြီးတော့နောက်တစ်ရက်လောက်နေရောနောက်ဟိုဒီတော့ထက်ရောက်လာပေါ့နော်အထော်ကြီးတော့ထက်ရောက်လာပြီးတော့မှသူကအခုစစ်ကြောရေးပဲစစ်ကြောရေးကနေမှအဲ့နေရာမှာရောက်လာချက်ချင်းစေယုံရောက်လာတဲ့ဘာလို့ချက်ချင်းစေယုံရောက်လာလဲဆိုတော့အဲ့အဖက်ခံရရင်နေမှာသူ့ပုံစံထိုင်ခိုင်းတာစစ်ကြောရေးမှာပုံစံထိုင်ခိုင်းတော့သူကအဲ့ရဟိုဘိုးပြောတယ်ပေါ့နော်ကျမကကိုယ်ရှိရယ်ကျမကကိုယ်နှစ်လားရှိရယ်ဆိုတော့မှသူ့ကိုဘာမှဖြစ်ဘူးရဲ့ဟိုမရဘူးပေါ့နော်ထိုင်ရမယ်ဆိုတော့အဲ့မှပုံစံအထိုင်များပြီးတော့မှအပေါ်ရှင်းဖြစ်သွားတယ်။အပေါ်ရှင်းဖြစ်သွားတဲ့ခါကျတော့တခါရင်စေယုံပို့လိုက်တယ်ပေါ့နော်။ရုပ်ပိုင်းဆိုင်ရာကိုပဲနှိမ့်ဆက်တာမဟုတ်ဘဲနဲ့ဒီစိတ်ပိုင်းဆိုင်ရာကိုပါနှိမ့်ဆက်တာပေါ့နော်။ပြန်ထွက်လာပြီးရဲ့အချိန်ထိလဲငါအေးဆေးပဲငါစိတ်မာရဲ့လို့ဆိုပြီးတော့အဲ့လိုမျိုးကိုယ့်ကိုထင်တာ။ဒါပေမဲ့ပြန်အပြင်လောကကိုရောက်ပြီးတော့မှအချိန်ကြာလာတာနဲ့အမျှမသိစိတ်မှာဆွဲပြီးတော့မှပါလာတာ။တမန်နေရိုက်တဲ့အတန်ဒီတန်ချောင်းနေရိုက်တဲ့အတန်ဒီချောင်းရှိဘူးကလိုလိုချက်သိမ်းနေထားပြီးတုံလာအဲ့တမန်တကားကြောင့်ပြန်လူလာပြီးတော်တော်ကြာတဲ့အထိကိုမခံစားနိုင်ဘူးစိတ်ချင်နေကဘလို့မှမရတော့ဘူးအနာမလည်းဘလို့မှမရှိကိုကငိုချင်းငိုနေရီချင်းရီနေအဲ့လိုမျိုးဖြစ်လာတဲ့အခါကျတော့မဖြစ်တော့ဘူးအဲ့အသည့်တယောက်ကပေါ့နော်နေမဖြစ်တော့ဘူးနေဆရာဝန်တော့ပြမရမယ်နေစိတ်ချင်နေကပုံမှန်တော့နေပုံမှန်တော့ဟုတ်မနေဘူးနော်အဲ့ချိန်မှာစီးပွားရေးအရင်ပြတ်သွားတယ်ပါတယ်ညီမစီးပွားရေးကိုအသက်18နှစ်ခန့်ဆပြီးတော့မှလုပ်တာအဲ့ဒီအချိန်မှာညီမဘာရှိတယ်လို့မင်းဘာရှိပါတယ်ဆိုပြောစရာဘာတစ်ခုမှမရှိရောအနေထားဖြစ်သွားစိတ်ပိုင်းဆိုင်ရာနှိမ့်ပတ်နှိမ့်ဆက်မှုတွေထောင်ချလာတဲ့စိတ်ဓာတ်ရည်ကြောင့်အပြင်လောကနဲ့တဟဆာတာဖြစ်ဖို့အတွက်ကိုတော်တော်လေးပြန်ပြီးတော့မှတိဆောက်ခဲ့ရတယ်တခုခုကိုတည်တည်ချာချာအာယုံဆိုင်ဖို့ပြန်ပြီးတော့မှစိတ်ကိုစူးစီးနိုင်မှုအတွက်ကျွန်မအဲ့လိုပုံဆွဲတယ်အာကိုစားကျင်တာလေးပါလေးရှိလို့ရှင်မိမိုးကြောင့်နေဝင်ပြီးတော့မှချက်ပြုတ်လိုက်တယ်ချက်ပြုတ်နေခါကြလို့ရှင်ဒီထဲမှာပဲဟိုအာရုံရောက်နေတာဆိုတော့အခြေအနေကဟိုဘလောက်တောင်မှစိုးဝါးနေလို့ဆိုတော့မျိုးပြမှာနေပြီးတော့မှမိသွေးမိဖို့နဲ့ဟင်းချက်နေရတယ်အာဖျောင်းနိုင်နေစာဖတ်နေရတယ်အာတချို့တွေတချို့နေရာတွေဆိုလို့ရှင်ဟိုရေတောင်ဝဲသုံးရတယ်ဆိုရဲ့အနေထားမျိုးတွေပါဖြစ်နေတဲ့ခါကြတော့ဟိုခက်ကဟို
ရှေ့ကိုမလျှောက်ပဲနဲ့တဖြည်းဖြည်းနဲ့နောက်ပြန်ဆုတ်လာတယ်ပေါ့နော်တဖြည်းဖြည်းနဲ့ဆုတ်ယုတ်လာပြီးတော့မှတဖြည်းဖြည်းနဲ့ပျက်စီးလာတဲ့အနေအထားတွေပါဖြစ်နေအာဒီချက်တန်းလာတဲ့ကာလာတက်ရှောက်မှာတစ်ခါတလေစိတ်တက်ကြတာမျိုးတွေရှိပြီးမဲ့အဖန်စီခံနာရတဲ့မိတ်ဆွေတငယ်ချင်းတွေနှိမ့်ဆက်ခံနေရတဲ့အပေါင်းအသင်းတွေနဲ့တော်ရရမျိုးကိုမောင်နှမတွေကိုပြန်ပြီးတော့မှကြည်ပြီးတော့မှကိုယ့်ရဲ့လုံးရက်တွေကိုရွေးချယ်ခဲ့တဲ့လမ်းအတွက်နောက်နောက်ရတာမျိုးစိတ်တက်ကြတာမျိုးတော့မရှိပါဘူးထောင်ကပြန်ထွက်လာပြီးရနောက်ပိုင်းမှာလဲထောင်ထဲရရဲဘော်တွေအတွက်ဆက်ပြီးတော့မှတိုက်ပွဲဝင်နေသေးပါပဲထောင်ထဲရရဲဘော်တွေသူကမမေ့ပါဘူး